မကွေးတိုင်းဒေသကြီးပခုတ်ကူခရိုင်ပခုတ်ကူခရိုင်ပခုတ်ကူမြို့အနီးတွင်ရစ်စတာစကေး3.8အဆင့်ရှိငလျင်တစ်ခုယနေ့ဖေဖော်ဝါရီလ17ရက်ဒေသစံတော်ချိန်3ည35နာရီသို့မဟုတ်2016ခုနှစ်ဖေဖော်ဝါရီလ10ရက်19:05 UTC တွင်ထုတ်ခတ်ခဲ့သည်မိတောင်ရှာဖွေတွေ့ရှိမှု၏3ညတွင်ဖော်ပြထားသည့်အတိုင်းငလျင်သည်မြက်တပြင်အောက်17.3 ကီလိုမီတာဖြစ်သည်နှင့်လက်တီထု17.4နှင့်လောင်ကြီးထု94.84တို့တွင်တည်ရှိသည်ငလျင်ဗေဒပညာရှင်များကအချက်အလက်များကိုပြန်လည်သုံးသပ်ကာ၎င်းတို့၏တွက်ချက်မှုများကိုပြန်လည်ပြင်ဆင်ခြင်းသို့မဟုတ်အခြားအေဂျင်စီများက၎င်းတို့၏အစီရင်ခံစာကိုထုတ်ပြန်သကဲ့သို့ငလျင်၏ပြင်းအားငလျင်ဗဟိုချက်အတိအကျကိုလာမည့်နာရီအနည်းငယ်အတွင်းသို့မဟုတ်မိနစ်အနည်းငယ်အတွင်းပြန်လည်ပြင်ဆင်နိုင်မည်ဖြစ်သည်ငလျင်ဗဟိုချက်အနီးရှိမြို့များမှာပခုတ်ကူခရိုင်ပခုတ်ကူခရိုင်မကွေးတိုင်းဒေသကြီးငလျင်ဗဟိုချက်မှာ29ကီလိုမီတာညောင်ဦးခရိုင်မန္တလေးတိုင်း39ကီလိုမီတာအကွာတွင်တည်ရှိသည်အကြံပြုထားသည်လှုပ်ဆောင်ချက်မှာနောက်ဆက်တွဲငလျင်များဖြစ်ပေါ်လာနိုင်သည့်အတွက်သတိရှိရန်ဖြစ်သည်ဤငလျင်သည်ထိုနေရာရှိကျွန်ုပ်တို့၏ညီအကိုမောင်ဓမ္မများအပေါ်ကြီးကြီးမားမားထိခိုက်မှုမရှိစေရန်နှင့်နောက်ဆက်တွဲငလျင်များထပ်မံမဖြစ်ပွားစေရန်ဆုတောင်းကြပါစို့အာမင်